ဘာသာရေးသာသနာရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုအလေးနဲ့စဉ်းစားပြီးသတိပြုဆောင်ရွက်ကြဖို့နိုင်ငံတော်သမ္မတရုံးကမြစ်တာရက်ခံခဲ့ပါတယ်။ဩဂုတ်နေ့ရက်နေ့ကနိုင်ငံတော်သမ္မတအင်တော်မှာပြုလုပ်တဲ့ပုံမှန်သတင်းစာရှင်းလင်းပွဲမှာသတင်းထောက်တူကမြန်မာနိုင်ငံအမေရိကန်တန်ရုံးရဲ့ Facebook ဆာမျက်နှာမှာဖော်ပြခဲ့တဲ့ပကြီးကားနဲ့တက်ဆိုင်တဲ့မေးမြန်းမှုကိုဖြေကြားရမှာနိုင်ငံတော်သမ္မတရုံးပြောရေးစုခွင့်ရှိသူဦးစောထေကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဒီဘာသာရေးသာသနာရေးနဲ့ပတ်သက်တဲ့ကိစ္စတွေပေါ့နော် ဘလောက်ပဲအမှုပညာအရခံစားမှုရဘလို့ပဲဖြစ်ပါစေပေါ့အခုမြန်မာနိုင်ငံလိုဒီဘာသာရေးအရဟိုထိခိုက်ရတဲ့အနေထားပေါ့နော်ထိရှာရတဲ့အနေထားမျိုးမှာဒါမျိုးတွေသတိပြုသင့်တယ်သက်ဆိုင်တဲ့သက်ဆိုင်ရာအတန်ရုံးကိုလည်းအတန်ရုံးကလည်းအဲ့ဒါကိုဖြုတ်ချလိုက်ပြီလို့ပြောပါတယ်ဆိုလိုတာကကျွန်တော်တို့2005ခုနှစ်မှာပြင်သစ်နိုင်ငံပဲရစ်မှာဖြစ်သွားရရှိတယ်ဟိုချာချာလီဟက်ဒိုမဂဇင်းပေါ့နော်
တက်ခိုက်တာခံခဲ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒါတကယ်ကိုဒီမိုကရေစီဖြစ်နေတဲ့နိုင်ငံကြီးတွေမှာဖြစ်တဲ့အနေအထားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကမြေတားရက်ခံနေတာကမီဒီယာတွေမှာလည်းဒီဘာသာရေးနဲ့ဆိုင်တဲ့ဟာတွေပေါ့နော်ကျန်တဲ့အမှုပညာရှင်တွေအနေနဲ့လည်းဒါတွေကိုသေချာလေးနဲ့ထင်စဉ်းစားပြီးမှဆောင်ရွက်ကြဖို့တော့ကျွန်တော်တို့တိုက်တွန်းချင်ပါတယ်ပြီးခဲ့တဲ့ဇွန်လ26ရက်နေ့ကမြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ရုံးရဲ့လူမှုကွန်ရက်ဆန်းမျက်နှာမှာဖော်ပြခဲ့တဲ့ Air Pollution by Factories လို့အမည်ပေးထားတဲ့ပကြီကားဟာကိုးကွယ်ရာဘာသာတရားနဲ့ပတ်သက်လို့လက်ခံနိုင်စရာမရှိကြောင်းအရီပို့စ်အောက်မှာပြင်းပြင်းထန်ထန်ကန့်ကွက်ဝေဖန်မှုတွေပြုလုပ်ခဲ့ကြပါတယ်။အဲ့လိုဝေဖန်မှုတွေဖြစ်ပေါ်ခဲ့တဲ့ပကြီကားကိုတန်ရုံးဘက်ကဇူလိုင်28ရက်နေ့နေ့လယ်ပိုင်းမှာပြန်လည်ဖိရှားခဲ့ပါတယ်။အဲ့ဒီပကြီကားနဲ့ပတ်သက်ပြီးမကွေးဆရာတော်ဦးပါမောက်ခါကပကြီကားရေးဆွဲခဲ့တဲ့ပုဂ္ဂိုလ်လူမှုကွန်ရက်ဆန်မျက်နှာကိုတင်ခဲ့တဲ့ပုဂ္ဂိုလ်နဲ့အမေရိကန်သံမှန်မစ္စတာစကော့တ်မာစီရဲတို့ကိုရာဇသက်ကြီးပုံမှ295ကကြီးရာဇသက်ကြီးပုံမှ295ရို့နဲ့အရေးယူပေးဖို့ဩဂုတ်လ1ရက်နေ့ကကမာရွံ့မြို့နယ်တရားရုံးမှာဥတိုက်လျှောက်ထားခဲ့ပေမယ့်တရားရုံးဘက်ကပတ်လက်ခဲ့ပါတယ်